ဟယ်လိုနီလိုက်ကွာတယ်လို့လော်တင်ရဲ့ပုဂမအော်စမူစာပေါ့နော်အားလုံးပဲမင်္ဂလာပါဒီနေ့ကတော့အသားစမူစာလောက်စားမယ်ပေါ့နော်ဆိုတော့လိုအပ်တာကအာလူကောပီကျက်သွန်နီကျက်သားဝက်သားပေါ့နော်အခုပစ္စည်းတွေကတော့အားလုံး ready ဖြစ်ပြီပေါ့နော်ဆိုတော့ကျက်သားဝက်သားကနှုတ်နှုတ်ဆင်းထားတဲ့အသားတွေဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီအသားတွေကိုပြန်ချက်လိုက်တယ်ပေါ့နော်အခုကခောက်ပုံခောက်နီးလေးပေါ့နော်ဒါစမူစာပုံစံကြောက်အောင်တော့ဒီချာလေးခောက်ရအောင်ပေါ့နော်ဆိုတော့အဲ့ဒါမှာစမူစာပုံစံလေးသုံးတောက်ချွန်လေးပုံစံဖြစ်မှာပေါ့နော်ဆိုတော့ကျွန်တော်တို့ခောက်ပြီးရင်ခုနချက်ထားတဲ့အသားတွေထက်ပြီးရင်ကျွန်တော်တို့စမူစာရပြီပေါ့နော်ဒီမှာတစ်ခုပဲစမူစာပြန်ပိတ်တဲ့ခါကျရင်ကျွန်တော်တို့သုံးတာကဒီဂျုံမုတ်ပေါ့နော်ဆိုတော့ဂျုံမုတ်ကိုကျွန်တော်တို့ရေလေးနဲ့ပြစ်ပြစ်လေးဖြစ်အောင်ဖြော်ထားတယ်ပြီးတော့ဒီပြန်ပိတ်တဲ့ခါကျရင်ဒီအနားသက်လေးတွေကျွန်တော်တို့ထုတ်လိုက်တယ်ပြန်ရင်ပိတ်လိုက်ဆိုတော့သူကကတ်သွားပြီပေါ့နော်โอเคအားလုံးရပါပြီအခုတော့ကျွန်တော်တို့ကြော်ပြီးတော့စားဖို့ဆင်းသင့်ဖြစ်ပါပြီဗီဒီယိုလေးဆုံးထိကြည့်ပြီးတော့အားလုံးကိုကျေးဇူးတင်ပါတယ်ဘိုင်ဘိုင်